့ကောင်းမှုကူတာဒီညနေမှလောက်တာမဟုတ်ဘူးကောင်းမှုကုသိုလ်တစ်ခုနေစင်ပြီဆိုလို့ပဲတဲကားမှာဆိုလို့အမြဲ snack လေးပါရလို့ခွေးကလေးကျွေးဖို့ remote ကျွေးဖို့တဲရောက်တဲ့ရက်မှာအဲ့ဒါကျွေးရပဲပြီးရင်စန်စီစာစင်ဒီပန့်တကူငွေတို့ပါလို့ဆိုလဲတဲတို့မှာအမြဲပါရပေါ့နော်ဒါဆိုတဲလမ်းသွားရင်းနဲ့အသက်ကြီးရဲ့ဖိုးခွားရင်းမြင်တဲပေးရဲတက်နိုင်တယ်လောက်ပေါ့နော်ကိုတက်နိုင်တဲ့ဟာလောက်ပေါ့အကြီးအလူကြီးမှနေရင်လုံးမမဟုတ်ဘူးဖရားရည်တယ်မှမဟုတ် daily တော့တဲတူနိုင်တယ်လောက်တော့အမြဲတူရဲဟုတ်ကတည်းကမနေ့ကကျတော့မွေးနေ့ပွဲလုပ်လိုက်တယ်ငယ်ချင်းတွေနဲ့ပျော်ပါပါပေါ့နော်အပျော်ပါပြီဆိုတော့ဒီနေ့ကျတော့အလှူတန်းလေးပေါ့ဒီနေ့တော်တော်များများလှူပြစ်တယ်ဒီဟာမတိုင်ရင်အရှိမဆိုတော့ဒီမောခာမုံတိုင်းနန်နဲ့ပြည်သူတွေတည်းလှူပြစ်တယ်ပြော်ဒီ shutdown ထုံးလန်လိုက်တဲ့ animal shutdown လေးလှူပြစ်တယ်မနေ့ကဆိုဒီနွားမကြီးဈေးနဲ့ဆိုသူတက်ခံရမယ်သားတက်ရုံပုတ်ကန်နေဆိုလဲတဲတို့ဟိုကူပြီးတော့ပေါ့နော်တယောက်တည်းတော့မအများနဲ့လှူပြစ်တယ်ပြော် dog shutdown လေးလှူပြစ်တယ်ပြင်းတဲ့ဇီဝိတနာနာစေုံသွားလူဖို့လဲအခုစဉ်းစားထားပါတယ်ဟုတ်အမဒီအခုကလူကလေအဲ့လောက်အများကြီးမလူဘူးအစတော့2500ဒေါ်လာပေါ့နော်ဒါပေမဲ့ချက်ပြီးတော့လူများမှာဆိုတော့တွက်လိုက်တော့အခု3500 3600လောက်တော့ဖြစ်မယ်3500လောက်တော့ဖြစ်မယ်ပေါ့နော်သူကတော့များရဲ့ဟိုပီတီကဟိုအရန်ဟိုဘယ်လိုပြောအဓိကတော့ကိုတယောက်တည်းအားနဲ့ဆိုမလုံနိုင်အခုဒီမှာတဲတို့ရင်းချက်ပြဲဒီကအကိုကိုမင်းနဲ့မတ်ရွှေကြီးလို့ဆိုလဲဒါသူတို့ကအလူဘသူလူလူပါသူကအမြဲဒီလိုသူတို့အိမ်မှာသူတို့ချက်ပေးရဲသူကလှူချင်တယ်လို့ပြောလိုက်ရုံပဲလှူချင်တယ်ပြောလိုက်ရင်အကုန်လုတ်ပေးအကုန်စီစဉ်မိသားအဲပြီးဒီမှာ gas လှူရဲအလူရှင်အစားရှိတယ်အဲဆိုတာလာဒီတိုင်းလာပြီးလှူရုံပဲပေါ့နော်အရင်ဒုက္ခမရောက်တယောက်တည်းစီစဉ်မင်းဆိုအဲ့လောက်လူအများကြီးတဲမလှူနိုင်ဟုတ်ကဲ့ဟုတ်ပြီးတော့ဒီနေ့လူမှကျွေးတာဆိုတော်တော်စားကောင်းမယ်အဲ့လိုငဖယ်ဘဲဦးဟင်းတို့ပြီးရင်ဘဲဦးတီးဆောင်ပဲကလာဟင်းငမနီတူအဆက်6ကျော်အဲ့ဒီအတိရဆုံးကြောပြည့်အမုတ်အချိုလေးတွေလည်းပါတယ်ဟုတ်အဲ့တားကြီးငါးကြီးရောလေသဲသဲကွိုင်းလည်းတိတ်မကြိုက်တာလည်းပါရဲ့ပြီးလို့ရှိရင်ကိုကဒီလိုနေ့မှာကိုကကုသိုလ်ယူရလေအလူဆိုတော့ကုသိုလ်ယူရဲ့အချိန်မှာစဉ်းစားကြည့်ချက်တွေပါရဲ့ဆိုလဲတတ်မယ်ဆိုအကောင့်ကြီးအများကြီးပြမလူ3500ဆာလောက်လေဝတ်ဆိုလဲနှစ်ကောင်လောက်တော့ဖြစ်မယ်တင်တယ်အဲ့ကိုစစ်ကိုကတော့ဒီဘက်မှာကုသိုလ်ယူကျွေးပြီးတော့ကိုဘက်မှာအကောင့်လေးတွေတရားဆိုတော့အဆင်မပြေဘူးလေအဲ့တော့တက်နိုင်တလောက်ပေါ့နော်လုံးဝတက်တက်လွတ်တော့မဟုတ်ပေမဲ့လေဒီတက်နိုင်တလောက်တားချင်းငါးကြီးရှောင်ပြီးတော့ကျွေးပြစ်တာပါဟုတ်ဒီကတော့ပြောမပြောပါနဲ့ဟိုမနစ်ကဆိုမွေးနေ့လောက်ခေတ်ကနောင်နောင်နည်းနည်းရပါဘာလို့လဲဆိုတော့ဟောငါ၃ငယ်ပစံနေဟိုဟာတူလိုက်လို့ရှင်ဒါအရန်ကူတို့ရတယ်လေဘာဖြစ်လို့လဲဆိုတော့တငယ်ချင်းနေနဲ့ပြောပြရဲဒီလူတယောက်ကိုကိုကလှူလိုက်လို့ရှင်လူတယောက်ဘိုက်ဝါဝါရဲဆိုတော့ကိုရရဲကူတို့လေသူတို့ဆူတောင်းပြီးလို့ကိုရရဲကူတို့အရန်ပီတိဖြစ်ရခုလိုလူပေါင်း3000ကျော် 3500 လောက်ကတို့ဝင်းဝါသွားတယ်သူတို့ပျော်ကြရဲဆိုရင်ဒါကိုရရဲ့ဟိုကုသိုလ်ရောပီတိရောကတို့ပြောပြလို့တော့မရပါဘူးဟုတ်မနေ့ကကျတော့တဲကလူစရာရှိတဲ့နေရာတွေတော့လူရဲဒါပေမဲ့ဒီလိုမျိုးကြီးရောမလူပြည့်ဘူးပေါ့နော်ဟိုဒီတဲဟိုဘယ်လိုပြောမလဲတစ်ခါရှတ်တာတွေလူရဲတဲလူနေကြဟိုဗာလဲဘိုးဘွားကြီးတားရဲပါလူရဲညနေပိုင်းကျတော့တငယ်ချင်းနဲ့မွေးနေ့ပွဲလုပ်လိုက်တယ်ပေါ့နော်ဒီနေ့ကျတော့အဲ့လိုမျိုးတော့မရှိတော့ဘူးဒါပေမဲ့ခင်းတဲ့တငယ်ချင်းတွေတော့ညနောက်နေ့ခွက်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 ပြီးတော့လူခွက်ခွက်ပြီးတော့မဟုတ်လေးတော်တော်ဆာမျိုးလောက်ပဲလုပ်ဖြစ်မှာပါဒါပေမဲ့ဒီခုဒီလိုမျိုးလူ3000ကျော် 3500 လောက်ကတော့တစ်ခါမှမလူဘူးဆိုတော့လေအမှတ်တရပါပဲအခုဒီပါလက်ဆောင်မှမရသေးပါဘူးလူစီရမမမျောလင်းပါဘူးဘွေးနေလက်ဆောင်ကတော့တငယ်ချင်းတွေကတော့အရှိမရကြိုးပေးရလို့လည်းရှိရဲအာနောက်ပေးရလို့လည်းရှင့်ရှိပါဘူးဒီဘွေးနေကျတော့တဲရဟိုဘယ်လိုပြောမလဲအတိတ်ပဲရှိရမရှိဘူးဆိုတာဒါဒီလိုနေကအမှတ်တရပါတော့ကိုမွေးဖွားလာတဲ့နေ့တနေ့လူတွေမှာကောင်းမှုကုသိုလ်လေးလုပ်မယ်တဲရတော့ကောင်းမှုကုသိုလ်ဒီတနေ့မှလောက်တာမဟုတ်ဘူးကောင်းမှုကုသိုလ်တစ်ခုနေ့စဉ်ပြုဆိုလို့ပဲတဲကားထဲမှာဆိုလို့အမြဲ snack လေးပါရလို့ခွေးကလေးကျွေးဖို့ remote ကျွေးဖို့တဲရောက်တဲ့ရက်မှာအဲ့ဒါကျွေးရပဲပြီးရင်စန်စီစာစင်ဒီပန့်တကူငွေတို့ပါလို့ဆိုလဲတဲတို့မှာအမြဲပါရပေါ့နော်ဒါဆိုတဲ
လမ်းသွားရင်းနဲ့အသက်ကြီးရဲ့ဖိုးခွားရဲ့မြင်တဲ့ပေးရဲ့တက်နိုင်တယ်လို့ပေါ့နော်ကိုတက်နိုင်တဲ့ဟာလားပေါ့အကြီးအလူကြီးမှနေရင်လုံမမဟုတ်ဘူးဖျားရည်တယ်မှာမဟုတ်ဒေးလီတော့တဲတူနိုင်တယ်လို့တော့အမြဲတူရဲ့ဟုတ်အမအဲ့တော့ဒီသူ့မသူသူဖြစ်လာငငယ်လေးကတည်းကဟိုခလေးဘွားရဲ့အဲ့လိုကိုကျောင်းမုတ်ဘိုးလေးနဲ့ဆိုတော့လေအဲ့လိုတကယ်မုတ်ဘိုး2000ရရဆိုလို့ရှိရင်အဲ့1000ကလမ်းအိမ်ပြန်လာလို့ရှိရင်လမ်းကလေးတို့ပါမုတ်ဝယ်ကုတေးပါမုတ်ဝယ်ကျေးဖို့တထုပ်50နဲ့တထုပ်100နဲ့လားမသိဘူးအဲ့လိုဝယ်ကျေးဖို့တဲ့ကအဲ့လိုအများငယ်ငယ်တဲ့ကကြီးလာတော့ကျတော့ကိုလူနိုင်တဲ့အာပိုကြီးလာလေတကယ်များလှူလာလေအဲ့လိုပါတော့ငယ်ငယ်တဲ့ကတဲ့ကအဲ့လိုမိဘဆိုလည်းအပူမပေးဟိုအမေကចောင်းစားတက်လို့ចောင်းစားဟုတ်ဒီပါဝယ်ပေးရဆိုလို့ရှိရင်ဒါចောင်းစားတက်ခြင်းပဲဝယ်ပေးရနှစ်ဆုံးအထိကကိုမဘိုးနဲ့ပဲကိုအကုန်ဝယ်ရအဲ့ဒီအချင်းရောငယ်ငယ်တဲ့ကတဲမှာရှိရဟုတ်အတချင်းကိုအဲ့အရောတသိငငင်းဝပါဒီကိုကိုဆိုင်ကိုဆိုင်ကြတော့ဆိုဆိုင်ခန့်လိုက်ကြတော့တကယ်ကြိုက်တာဆိုသူ့အခွေဆိုရင်အမဘိုးတွေကဆွဆွလို့ရမဘိုးတွေကဆွဝဲရအဲ့လိုခွေးလေးတွေတတော်လေးအခွေးလေးတွေပေါ့နော်အဲ့တော့တော့အဲ့တိလေးကြွေးတာနဲ့အဲ့အခွေးဝဲတာနဲ့ပေါ့သူ့ရောအကြိုက်ချင်းလားသူကိုဖြစ်တာလေအကွာဘာမှမထုတ်တော့อ่ะဟုတ်ကောဒါအချင်းချင်းနေကြတော့ပြောချပါတယ်အကုန်လုံးကလေဒါမောင်နှမတွေပဲဆိုဟုတ်ဆိုင်ချင်းလေအကုန်ကြိုက်တယ်တကယ်ကဘယ်တော့ကြိုက်လဲဆိုတီးလုံးကအစရတီးလုံးကအဲ့လိုသူကမဆိုဘူးတီးလုံးတီးလို့အဲ့တီးတီးနောက်နောက်ကစပါးစက်ကလိုက်ဆိုနေတာဆိုတော့ရတယ်။ဟောဖြည့်စည်းပေးချင်တာမှားလူတိုင်းကတော့ဘယ်တော့မှအလို့ဆန္ဒပြည့်ရဆိုတာမရှိဘူး။ဒီလောက်တော့အိမ်နဲ့ထားနိုင်ဒီထက်ပိုကြည့်ရတယ်ထားချင်းလေဒီလောက်ထားရင်ဒီထက်ပိုကြည့်ရင်ထားချင်းဟုတ်တယ်မလား။ဟောသားသမီးတယောက်နေနေတော့တဲနေတယ်လုတ်ပေးနိုင်တာလုတ်ပေးနိုင်တယ်လို့တော့ဟိုအမိဘမှမဟုတ်တဲဆိုမောင်နှမတွေရောအားလုံးကအကုန်လုတ်ပေးရ။အဲ့တော့ကိုတက်နိုင်တလားပေါ့နော်အဲ့ဒါတော့လုတ်ပေးနေကြတာဟုတ်အဖေကဒီနေ့လာမယ်ပြောရမယ်ပူရာနဲ့အဖေကလည်းဒီနောက်ပိုင်းနည်းနည်းလေးအသက်ကြီးလာတော့လေပူရာခုပြိုင်းနေလေနည်းနည်းလေးလောက်တာနဲ့ဆိုတော့အဲ့ဒါအဖေကိုအခုအိမ်ရောက်မှာပဲအဖေနဲ့မျိုးဒီနေ့ကတော့ပေါ့နော်ကတော့မှာပေါ့ဟုတ်အိမ်ပြန်ရောက်မှာပေါ့ဒါရိုက်ချစ်တယ်တော့ပထမဆုံးမဟုတ်ပါဘူးတဲတို့ညီငယ်နေဘက်တွေသွားရင်လည်းဒါရိုက်ချစ်တွေ့ရပဲဟိုပရိတ်သတ်တွေကတော့အမြဲတမ်းအပြင်းနဲ့ဟိုတီဗီထဲမှာတော့တီဗီထဲမှာကျတော့သူတို့ထိတွေ့ကြိုင်တယ်တို့လည်းမရအောင်ဆိုအားပေးတဲ့ပုံကတစ်မျိုးပေါ့နေဘက်တွေသွားရဆိုလည်းအမားတို့တည့်ရတိုင်းမထုံးစံမဲ့လေမရအောင်ကားမန့်ဆိုလည်းမချလို့မရအောင်တည့်ရမလားမနက်ဆိုဟိုတယ်မှာတည့်ရဘဲဟိုတယ်တည့်လည်းမနက်ဆိုမနက်စာတွေနေကင်းစာတွေအကုန်ရောက်နေတယ်အထုပ်ပေါင်းလားစာတွေဆိုတော့တနေနဲ့တနေချစ်ကြတဲ့ပုံစံလည်းမတူဆက်ဆံကြတဲ့ပုံစံလည်းမတူဘူးပေါ့နော်သူတို့ကြိုက်တဲ့လူအခုဆိုလိုက်တာသူတို့ဟိုဝင်းလဲဝရဲတာအလှူပေးရလည်းဖြစ်တယ်သူတို့ချစ်တဲ့လူလည်းကြာတော့သူတို့တို့အကောင်းတာပေါ့ခုနကလေးလေးဆိုတာပြောနေဒီနေ့ကမနေ့ပြရ29နည်းနည်းလေးပေါ့ဟိုလူကြီးနည်းနည်းအဲ့လူကြီးတော့တိတ်မဆန်အောင်ထင်ပါရဲ့တင်းအဓိကတဲပုံစံတိုင်းပဲတဲ့နေရပဲဟိုအဓိကအဲ့လိုငငယ်တော့လို့ဆိုရင်ဒီလိုမျိုးအတူတူကိုစဉ်းစားမှာမဟုတ်ဘာခွာဝါလဲဆိုဒီလိုနေ့မှာဖျားသွားပြီးပြီပေါ့ငါတာဝန်ချင်ပြီပေါ့မနေ့တပိုင်းပေါ့ညာမဲ့ငါကဲမဲ့တာဝန်ဆိုအဲ့လိုမျိုးပဲတွေးတာလေအမေအခုကြတော့မဟုတ်ဘူးဒီလိုနေ့မှာဘာလုပ်မယ်ဘာလုပ်မယ်ပေါ့နော်ဘသူ့ကိုဘာတော့မိဘခိုင်ငငယ်တော့ဆိုတချို့နှစ်တွေမှာမိဘမကတော့ပြတဲ့နှစ်တွေလည်းရှိတယ်ဒီနှစ်ဆိုကိုဘာလေးလုပ်ပြီးဘယ်ညာလေးအဆင်ပြေနေပေါ့အရင်တော့ဆိုလှူပြီးပြီးရောလှူပြီးပြီးရောဆိုတာဖြစ်ခဲ့တဲ့ဇန်စိတ်နဲ့တော့မဟုတ်ဘူးငငယ်တော့ဆိုအော်ဒီဖုန်ကြီးကြောင်းလာဖုန်ကြီးကြောင်းသွားလို့လာရင်ကိုကပြီးသွားပြီလို့ပဲချင်တာလေအမေတို့ပဲစီစဉ်တာဆိုတော့အခုတော့ဒီဂျီနီယာကိုလှူရင်ဒါပြည့်ပြီးသားညာငါတို့ငါဘယ်ညာလေးသွားဖြည့်လိုက်ရင်တော့ပြည့်သွားမယ်ဆိုရဟာမျိုးအဲ့လိုမျိုးလေးပြန်စဉ်းစားတတ်လာပေါ့နော်ပြီးတော့တချို့ကိစ္စတွေမှာကိုဘသာကိုဒီဆုံးဖြတ်ရတတဲ့ငငယ်ကကိုဘသာကိုဆုံးဖြတ်ရတာပဲအခုမိသားစုဆိုလဲတဲမိသားစုကတကယ်ပဲဒီအမေတို့ကတော့တတ်တတ်ပေါ့နော်ကိုဒီမောင်လေးနှစ်ယောက်နဲ့ဒီမလေးတွေဆိုလဲကိုသဲရဲ့အမအစီကံအောင်မှာပဲသွားရတာပဲဆိုတော့ဒီအိမ်ကိုဦးစီးရတယ်တဲပဲဆိုတော့ decision လည်းတဲပဲချရတာပေါ့ဟုတ်အများကြီးကျေးဇူးတင်ပါတယ်လို့အခုတကူဟိုလေတယောက်ချင်းစီတာမစားမပြန်နိုင်တော့ဘူးဟို message တွေဒီ Facebook က Messenger တွေ Instagram တို့ဒီ post comment တွေ post တွေဟို wish လုပ်ပေးရလူတွေရောဒီဖုန်းနဲ့ဖြစ်ဖြစ် wish လုပ်ပေးရလူတွေအကုန်လုံးကိုတဲရဒီညာနေပဲအားလုံးကျေးဇူးတင်ပါတယ်လို့နောက်နှစ်နောက်နှစ်တွေလည်းဒီထက်အများကြီးပုံထူနာကြိုးစားပါမယ်လို့ပြီးတော့မွေးနေ့မှမဟုတ်ဘူးဒီကြားတဲ့နေရာမှာလည်းတဲလူနိုင်အောင်ခဏခဏပေါ့နော်မနှစ်လတစ်ချိန်လောက်ဖြစ်ဖြစ်သုံးလချိန်လောက်ဖြစ်ဖြစ်ဒီလိုမျိုးလူနိုင်အောင်ကြိုးစားပါမယ်လို့ဆုတောင်းပေးကြပါအောင်လို့